အခုလည်းဆိုတော့တို့လေအကြည့်ဖို့လိုပါတယ်။အဲ့ဒီမှာ finite verb ဆိုတာကရိယာအဖြစ်ကိုပြောတယ်။သူ့မှာ present past ရှိမယ်။ Then finite မှာကျတော့ past participle နဲ့ present participle ဆိုပြီးတော့ရှိတယ်။ဟုတ်ပြီနော်။အဲ့တော့ battery bank ဒီမှာတို့တွေအားလုံးသိထားတဲ့ဟာကတော့ဘာလဲဆိုတော့ဟာလား verb 1 verb 2 battery bank ဆိုပြီးတော့ဟုတ်ပြီနော်အားလုံးသိရနော်။ Verb 1 ကို present လို့ခေါ်တယ် verb 2 ကို past လို့ခေါ်တယ် verb 3 ကို past participle verb 4 ကို present participle ဆိုပြီးတော့ဘာလဲပြောမယ်ဆိုရင် e ပေါ့နော် present မှာ singular နဲ့ plural ရှိတယ်တစ်ခုကိန်းနဲ့အများကိန်းပေါ့ ETS မှာ is မှာ s ပါသွားပြီဆိုရင်ဒီဘာဖြစ်သွားရလဲဆိုတော့ဘာဖြစ်သွားရလဲအနည်းကိန်းတစ်ခုကိန်းဖြစ်သွားရတယ်။ဒီကတယောက်သေးဘူးเนาะ e မှာ s ထည့်ရတယ်ဥပမာကြတာ။ past မှာကြအနည်းများမရှိဘူး။ဒီကွာချာချက်ကပါလဲကြည့်မယ် finite verb ဟာသူ့ပါသူရက်တူလို့ရတယ်။ဝါချာတစ်ချောင်းပါလေဘယ်သူမှပါရမလို့ဟုတ်ပြီနော်ဒီမှာ he is a k every day သူက a k မို့တစ်ခုကိုနေ့တိုင်းစားတယ် he ate a cake yesterday သူက cake မို့တစ်ခုကိုမနေ့ကစားတယ်ဒါဆိုရပါပြီ။နန် finite ရဲ့အားနည်းချက်ကပါလဲ သူက အတုံးတော့ဝင်ပေမဲ့ သူ့ဘာသာသူရက်တူလို့မရဘူး။သူ့ဘာသာသူရက်တူလို့မရဆိုတော့ခုနကလိုပါတို့တွေက အခုကရိယာတွေမပါမဲနဲ့လို့မရဘူး။ဒီအီဒန်အကဲဆိုတာမှားတယ်။အဲ့တော့အီဒန်နဲ့ဝါကျတိဆောက်လို့မရဘူး။ဒီအီဒန်အကဲဆိုရင်မှားတယ်။အဲ့ဒါနဲ့တိဆောက်လို့မရဘူး။ဟုတ် ပြီ နော်။ဒီမှာ he has ပေါ့ H-E-S-S ထည့်ပေးရမယ်။ဒါမှမဟုတ်ရင်လည်း he is eating ဆိုပြီးတော့ was ဆိုပြီးတော့ထည့်လို့ရတယ်။အဲ့ဒါမှပဲဝါကျကိုတိဆောက်လို့ရတယ်။ Okay နှစ်ချက်ရအောင် finite verb ကိုကရိယာအဆစ်လို့ခေါ်တယ်။ non finite ကိုကရိယာမဆစ်လို့ခေါ်တယ်။ကရိယာအဆစ်ကဝါကျကိုသူနဲ့တိဆောက်လို့ရတယ်။သူပါမဝါကျဖြစ်တယ်။non finite ရဲ့အားတာချက်ကပါလဲဆိုတော့သူကအခြေအနေကိုနည်းနည်းပုံစံပြင်ပေးတာပေါ့နော်။အားနည်းချက်ကတော့သူ့ပါသူရက်တီလို့မရဘူးသူက။မရဘူး။ပါမယ်နဲ့သူ့ပါသူရက်တီလို့မရဘူး။အဲ့ဒါလေးသူရဲ့အားနည်းချက်ဖြစ်ပါလေ။ 3မျိုးရေးရပါတယ်အကြောင်း3မျိုးပါနော်ရေးရတယ်3မျိုးပြောရတယ်ဟုတ်ပြီနော်အဲ့တော့ဘာတွေရေးရလဲဆိုတော့ဝါကျတွေရေးကြတယ်ပေါ့ဝါကျတွေရေးတယ်ဘာဝါကျတွေရေးလဲဆိုတော့ဒီမှာတို့တွေကအဆင်ပြေပဲဆယ်ရေးစုံမှန်တဲ့အဲ့ဒီကအလားဒီမှာတို့က 3မျိုးရှိမှာပေါ့အဲဒီ usually sleep on the floor သူဟာချမ်းနေပေါ်မှာအဲ့တဲ့ affirmative ပေါ့ဒီရုပ်စကားလုံးပေါ့နော်ညင်းမဟုတ်ဘူးပုံမှန်ပဲတုံးတယ်နောက်တစ်ခုကျအဲ့ဒါတို့တဲ့ negative ပြောင်းတယ်အညင်းပေါ့အဲ့ဒါဆိုရင် does not usually sleep on the floor and now two ba lo kho le question or interrogative lo kho le me gon do mo and interrogative ka le me gon pon san ma no elo tong myo do mi mya le chin tha yin no ya de ni nya lo do le grow wa lo khe cha la ba no grow wa lo de so la ga do lu ji